မင်္ဂလာပါရှင်ဧပြီလ25ရက်အင်္ဂါနေ့ရွှေရံခွဲရန်ကုန်တခွင်သတင်းစုံလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ဥစွာတင်ဆက်မဲ့သတင်းကတော့ရန်ကုန်မြို့ ACA လာကောင်းမွေလုပ်ငန်းများဒုတိယမြို့တော်ဝန်ကွင်းစစ်ဆေးတဲ့သတင်းဖြစ်ပါတယ်တင်ဆက်ပေးလိုက်ပါတယ်ရှင်ရန်ကုန်မြို့တော်စီပင်သာရေးကော်မတီဒုတိယဥက္ကဋ္ဌဒုတိယမြို့တော်ဝန်ဦးညီညီဟာအတွင်းမှုဥညုံဖိန်ကော်မတီဝင်များဌာနမှုများလိုက်ပါလျက်ဧပြီ24ရက်နေ့နံနက်ပိုင်းကမိုးတည်ထန်စွာရွာသွန်းချိန်များတွင်ရေကြီးရေလျှံမှုမဖြစ်စေနှင့်ရေကြီးရေလာကောင်းမွန်စေရေးအတွက်အင်ဂျင်နီယာဌာနရေကြီးရေလာစီမံခန့်ခွဲမှုမှဆောင်ရွက်လျက်ရှိတဲ့တောင်ကလာပါမြို့နယ်လေးရပ်ကွက်ဝေဆန်နေရာလမ်းအရှိတ်ချမ်းပြမစိုးလမ်းနှင့်ပါရမီလမ်းအကြားရေမြောင်းအတွင်အမိုင်နုံတဲခဲများဆက်ယူရှင်းလင်းနေမှုတကုံမျိုးသည့်စိတ်ကမ်းမျိုးနဲ့62ရက်ကွယ်ပဲခူးမြလန်မြို့နယ်ခမ်းမရှိပဲခူးမြလန်ရှိမြောင်းအတွင်နဲ့68ရက်ကွယ်စင်ချေရချောင်းတွင်ရေကြီးရေလာကောင်းမွန်စေရန်ဆောင်ရွက်နေမှုများနဲ့တကန်းချုံမျိုးနဲ့23ရက်ကွယ်ဝေဆန်နေရလမ်းနဲ့တရပင်လမ်းတောင်တွင်အုပ်ရမြောင်းတည်ဆောင်နေမှုလုပ်ငန်းများကိုလက်လံကြည့်ရှုစစ်ဆေးပြီးလိုအပ်သည့်များဖြည့်ဆည်းဆောင်ရွက်ပေးတယ်လို့သိရပါတယ်ရှင်ဒီသတင်းကိုတော့မိုးဝေနဲ့တမမောင်တို့ကပေးပို့ထားတာပါဆက်လက်တင်များမဲ့သတင်းကတော့အလုံမျိုးနဲ့မှာတာငါတော်များအားထဆောင်ကိုဗစ် -19 ကာကွယ်ဆေးထိုးနှက်ပေးတဲ့သတင်းဖြစ်ပါတယ်။တရှိကြရအောင်ပါ။ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့မှကြီးမှုပြီးရွှေတဂုံစေတီတော်မြကြီးတွင်ခိုင်မောင်းဆုံးတန်ဃာတော်အပါ 11,111 ပါးဗုဒ္ဓဘိသိကအနေကစားတဲ့မင်္ဂလာအခမ်းအနားနဲ့စောစံတော်လောင်းလူပွဲတို့ကြောက်ရောက်မဲ့တန်ဃာတော်များအားကျန်းမာရေးဆောင်ရှားမှုပေးခြင်းနဲ့ထဆောင်ကိုဗစ် -19 ရောဂါကာကွယ်ဆေးထိုးနှက်ပေးခြင်းကိုဧပြီလ24ရက်နေ့နံနက်9နာရီကအလုံးမြုံနယ်စင်မင်းရက်ကွန်ကွင်းကြောင်လန်ရှိကွင်းကြောင်ပရိယတ်တီစာသင်တိုင်းတွေဆောင်ရွက်ကြောင်းသိရပါဗျ။အဲ့ဒီလိုဆောင်ရွက်ရာတွင်မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ရဲ့ဦးဆောင်မှုဖြင့်မြို့နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနမှမြို့နယ်ကျန်းချင်းဤအဖွဲ့တို့နဲ့ပူးပေါင်းကာတန်ဃာတော်အားသွေးတိုးနဲ့စီတိုးယောဂါစစ်ဆေးကုသပေးခြင်းနဲ့ဆီနိုဖန်ကိုဗစ် -19 ယောဂါကာကွယ်ဆေးကိုထပ်ဆောင်ထိုးနှက်ပေးခြင်းတို့ကိုဆောင်ရွက်ရာပထမအကြိမ်ထပ်ဆောင်ကာကွယ်ဆေး12ပါးဒုတိယအကြိမ်ထပ်ဆောင်ကာကွယ်ဆေး13ပါးတတိယအကြိမ်ထပ်ဆောင်ကာကွယ်ဆေး2ပါးစစ်စပောင်းတန်ကားတော့26ဘွားတို့အားထိုးနှက်ပေးကြောင်းသိရပါဗျ။ဒီသတင်းကိုတော့တင်းတင်းချိုကပေးပို့ထားရပဲဖြစ်ပါရဲ့ရှင်။နောက်ထပ်တင်ပြမယ့်သတင်းကတော့စံကြောင်မြို့နယ်တွင်စောင်းစီနဲ့တမိုသိထမင်းဟင်းလျာများလာရောက်ရောင်းချပေးတဲ့သတင်းဖြစ်ပါရဲ့။သတင်းအပြည့်အစုံကိုတင်ဆက်ပေးလိုက်ပါရဲ့ရှင်။ရန်ကုန်တိုင်းဒေသကြီးစံကြောင်မြို့နယ်စံကြောင်မြောက်ရက်ကွက်ဘားကရလန်မြို့နယ်ထွေထွေအုပ်ချုပ်ရေးဦးစီးဌာနရုံးရှိမှာဧပြီ24ရက်နေ့နံနက်9နာရီကရောက်နိုင်ဒေတာကြီးအစိုးရအဖွဲ့ရဲ့စီမံကုတ်ကဲမှုဖြင့်ဌာနဆိုင်ရာဝန်ထမ်းများနဲ့ပြည်သူများတက်တာချောင်းချီရေးအတွက်စောင်းစီနဲ့တံမိုးသင့်ထမင်းဟင်းလျာများလာရောက်ရောင်းချပေးတယ်လို့သိရပါတယ်။အဆိုပါစောင်းစီနဲ့တံမိုးသင့်ထမင်းဟင်းလျာများရောင်းချရမှာမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ရဲ့ဦးဆောင်မှုဖြင့်ဌာနဆိုင်ရာဝန်ထမ်းများနဲ့ပြည်သူများအားလူတဦးလင်းစီတပိတ်သား9000ကျပ်စက်သားနဲ့ထမင်းတပွဲလင်း800ကျပ်အမဲသားနဲ့ထမင်းတပွဲလင်း800ကျပ်ငါးနဲ့ထမင်းတပွဲလင်း800ကျပ်ကျုံနဲ့ထမင်းတပွဲလင်း900ကျပ်တို့ဖြင့်အတိအကျရောင်းချပေးပြီးစံကြောင်မြို့နယ်အတွင်းရှိဌာနဆိုင်ရာဝန်ထမ်းများနဲ့ပြည်သူများစုစုပေါင်း190ဦးတို့ကိုရောင်းချပေးနိုင်ကြောင်းသိရပါပါရှင်။ဒီသတင်းကိုတော့နီလာဆိုးကပေးပို့ထားတာပဲဖြစ်ပါတယ်။ထပ်မံတင်ပြမယ့်သတင်းကတော့ဒလာမြို့နယ်သို့တောက်သုံးရီများသွားရောက်လှူဒါန်းတဲ့သတင်းဖြစ်ပါတယ်။ဆက်လက်ကြည့်ရှုကြရအောင်ပါ။ရန်ကုန်တိုင်းဒေသကြီးအလုံခရိုင်အလုံမြို့နယ်ကြည်လေကြည်လူမှုကွန်ရက်အသင်းဟာနွေရာသီကာလတောက်သုံးရီအခက်အခဲရှိသောဒလာမြို့နယ်နေပြည်သူများထံသို့တောက်သုံးရီများကိုဧပြီလ24ရက်နေ့နံနက်ပိုင်းကတာရောက်လှူဒါန်းကြောင်းသိရပါဗျ။အဲ့ဒီလိုလှူဒါန်းရာတွင်အလူရှင်များမှလှူဒါန်းတဲ့ကားတစ်စီးလျင်တောက်ရီ1600ဂါလန်ဆန့်ရေကား6စီးအားဒလာမြို့နယ်ကမာကတွဲရက်ကွက်ကျန်စစ်သားလမ်းရှိမဟာသူမနရာမကျောင်း၌ကျန်စစ်သားရက်ကွက်ယောမင်းကြီးလမ်းယောမင်းကြီးလမ်းအလဲတာယာအေးလမ်းရာစာကူမာလမ်းရာစာကူမာလမ်းအလဲတို့တွင်နေထိုင်ကြသောပြည်သူများထံသို့တာရောက်လှူဒါန်းကြောင်းသိရပါဗျ။စေတနာရှင်အလူရှင်များအနေနဲ့တောက်သုံးရင်များလှူဒါန်းလိုပါကတောက်ရီ1600ဂါလန်ဆက်ဤကားတစ်စီးလျင်9000ကျပ်ဖြင့်ကြီးလေးကြီးလူမှုကွန်ရက်အသင်းတို့ဆက်သွယ်လှူဒါန်းနိုင်ကြောင်းသိရပါဗျ။ဒီသတင်းကိုတော့တင်းတင်းချိုကပေးပို့ထားရပဲဖြစ်ပါရဲ့ရှင်။နောက်ဆုံးတင်ပြမယ့်သတင်းကတော့ပဇွန်တော်မြို့နယ်စီပင်သားရဆင်းများတွင်မတ်စကန်ပင်ဆောင်ရွက်တဲ့သတင်းဖြစ်ပါတယ်။တင်ဆက်ပေးလိုက်ပါရရှင်။ရန်ကုန်တိုင်းဒေသကြီးပဇွန်တော်မြို့နယ်တွင်ပြည်သူများကိုဗစ် -19 ရောဂါကူးစက်ဖြစ်ပွားမှုမရှိလာစေရအတွက်ကျွတ်တင်ကွယ်ထိန်ချုပ်နိုင်ရန်မြို့နယ်စီမံတရားအုပ်ချုပ်ရေးမှူးရဲ့ကြီးကြပ်မှုဖြင့်မြို့နယ်စီမံတရားအုပ်ချုပ်ရေးမှူးချုပ်ဝန်ထမ်းများဟာဧပြီ24ရက်နေ့နံနက်ပိုင်းကလူစီကားရာနေရာများဖြစ်တဲ့ဈေးများတွင်ဈေးတယ်နှင့်ဈေးဝယ်များအားဟန်စပီကာဖြင့်အသိပညာပေးပြီးမတ်စကန်ပင်ဆောင်ရွက်ကြတယ်လို့သိရပါတယ်။အဆိုပါမတ်စကန်ပင်ဆောင်ရွက်ရာမှာမြို့နယ်စီမံတရားအုပ်ချုပ်ရေးမှူးရုံးမှ
မြို့နယ်စီပင်သားရလက်ထောက်အချုပ်ရေးမှုဦးဆိုင်အောင်ဦးဆောင်နေဝန်ထမ်းများကလူစီကားရနေရာများဖြစ်သောဆေးများတွင်ဆေးသက်များနဲ့ဆေးဝယ်များအားကိုဗစ်19ရောဂါပြန့်လည်ဖြစ်ပွားနေတဲ့အတွက်ကျန်းမာရေးဝန်ကြီးဌာနရဲ့လမ်းညွှန်ချက်အတိုင်းမက်စနဲ့ဖေရှိအကားများကိုတက်ဆင်ကြပါယင်လက်ကမ်းအတန်းချဲ့ဆက်ဖြင့်အတိပေးနှိုးဆော်ပြီးမက်စများအခမဲ့ဖြန့်ဝေခြင်းကိုဆောင်ရွက်ကြရလို့တင်ပြရှိပါရရှင်
ခဲ့ကြပြည်သူများအလုံးကိုကျေးဇူးအထူးတင်ရှိပါရရှင်။